ချင်းပြည်နယ်တီးတိမ်မြို့နယ်အတွင်းဒေသခံတွေအနေနဲ့ရေခက်ခဲတဲ့ကြုံတွေ့နေရတယ်လို့သိရပါတယ်ရေခက်ခဲဖြစ်နေတာဟာတီးတိမ်မြို့ပေါ်နဲ့တီးတိမ်မြို့နယ်အတွင်းကကျွရီမှာဖြစ်ပြီးအချို့နေရာတွေမှာတော့ဒီဇင်ဘာလဆန်းကလေးကစပြီးရေခက်ခဲတာနဲ့စတင်ရင်ဆိုင်ခဲ့ရတယ်လို့သိရပါတယ်။ มาเล่าดอกมุสุมีเนี่ยยัวเอายัวเอาว่าช่างมาหัวเนเน่ทวดเดหาเดียวพี่รอต้องยาฮัลโหลเอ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 เ
ตีเด่นမျိုးကနေဆက်ရှင်မိုင်းကွာဝေးပြီးဒီကနေ့အချိန်ထိရေအခက်ခဲနဲ့ဇုံတွင်းနေရာဆဲဖြစ်ပြီးရေသုံးဆွဲဖို့အစဉ်ပြေအောင်အစိုးရအနေနဲ့ဆောင်ရွက်ပေးစီလူတွေလို့ဒေတာခန်တွေကပြောပါတယ်ဒီကတော့သိမရဘူးဟုတ်လားဟိုလာရင်လဲနာမည်နိုင်ဝဲလောက်ပဲအခုကျွန်တော်တို့ဖစေဒီကိုရင်တင်းထားနေရာတွေဆိုရင်လဲစီပင်နဲ့အမိတက်ကပဲ ที่เดียวมาที่พี่ๆอ่ะไม่พอมาต้องมาไม่พอมาเลยยีเวนี่อะไรหาမျိုးတွေရှိတယ်အာရက်ကုတ်ဆုံးပါပဲยีလာတယ်ဆိုရင်လည်းတည့်မှာမှာဒါဆက်လာနိုင်ဝဲလောက်အဲ့လောက်ပဲအဲ့တော့မှပုံမှာမဟုတ်ဘူးတုံးဖို့ကြတော့တချို့နေရာတွေမှာတော့အဆင်ပြေတယ်သူ့နေရာမှာခက်ခဲခက်တယ်မြို့မှာရက်ွက်တော့ကျွန်တော်လာမြက်ွက်တော့ပေါ့နော်အဲ့ဒီမှာဆိုရင်တော့တုံးဖို့တောင်မှဟာချာနေရာနေသွားဆရာရမျိုးတွေတချို့ပတ်ဆံရှေ
ချက်ခါလာလေလူသားရဲ့နိုင်ပေါ်လိုက်ရောက်ဆောင်နိုင်ဆောင်နိုင်မပြစ်တပြစ်တော့ပဲချင်းပြည်နယ်ဒီတိန်မြို့ပေါ်ရက်ကအချုံမှာလေရေအခက်ခဲနဲ့ဇုံတွင်နေရပြီးချင်းပြည်နယ်အတွေးဒေသအချုံမှာဝင်လျောက်တီရောက်တာရေထွက်တွေခန်းချောက်တာကြောင့်ဒေသအချုံမှာရေအခက်ခဲဖြစ်ပေါ်လေရှိတယ်လို့သိရပါတယ်